အားလုံးပဲမင်္ဂလာပါရေသားဘလော့ကရင်ကျူဆိုပါတယ်ကျွန်တော်ဒီနေ့ကိုရီးယားနိုင်ငံဆိုးမြို့မှာဆိုးမြို့ကျွန်တော်တို့ဂန်နန်ကူပေါ့နော်ဒီကျွန်တော်တို့ over Ghana style သူတို့ရုပ်ထုရှိတဲ့ဒီဂန်နန်ကူမှာရှိတဲ့ဒီစာကြည့်တိုက်ပေါ့ဒီရုပ်ရှင်တွေခဏခဏပါတယ်တော်တော်လှတယ်အဲ့စာကြည့်တိုက်ကိုကျွန်တော်ရောက်တော့သွားကြည့်မှဖြစ်ပါတယ်ကျွန်တော်တို့လိုက်ပြီးကြည့်ကြပါဦးအခုနလမ်းကျွန်တော်တို့ဆက်ပြီးရှောက်လာခဲ့ရင်ဒီမှာကျွန်တော်တို့ PS1 ရဲ့ကျွန်တော်တို့ Ghana style ဒီရုပ်ထုပေါ့သူတို့ကွန်ပျူတာပြီးတော့ဒီမှာလုပ်ပေးထားတာပေါ့စာကြည့်တဲ့ကတော့အဲ့ရှိတက်ဆက်သွားပြီးတော့ဒီညာဘက်ကတိုက်ထဲမှာရှိတယ်ဒီနေရာအဲ့ဂန်နန်းကူရဲ့အမတ်တရားတွေတစ်ခုပေါ့နော်အဲ့ဒါသူတို့မှာဓာတ်ပုံရိုက်တဲ့လူတွေနဲ့ခုနရုပ်ထုရတယ်တက်ဆက်လာတိုင်းကျွန်တော်တို့မှာ COEA ဆိုတဲ့ဒီအစာအုပ်တွေမှာပေါ့နော်ခုနစာကြည့်တိုက်ကရှိတယ်ကိုရီးယားမှာနေလူနောင်မှာဒီလိုမျိုးဝယ်လူအများကြီးပဲပေါ့နော်အားကြောင့်လမ်းညွှန်ပေးတာပါကျွန်တော်လည်းအခုမှဒီရောက်ပူတာပါခုနလန်တတိတ်လျှောက်လာခင်ကျွန်တော်တို့ဒီမှာအောက်မှာတက်လီကာရှိတယ်ဗောနော်အတက်လီကာဆင်းပြီးတော့ခုနစာကြည့်တွေကိုသွားမှာဖြစ်ပါတယ်ဒီလမ်းကခုနအဆင်းလာတဲ့လမ်းတိုင်းမှာပဲဘဲမှာ꿰ကြမလို့ပါဘူးတက်ဆက်တာခုနစာကြီးရောက်ပါမယ်စာကြည့်ရရောက်လာပါပြီကျွန်တော်ရုပ်ရှင်ထဲမှာခဏပါတယ်ဒီနေရာလေးတော့လှတော့ဗောနော်တချင်းလည်းပါတယ်တော့ရလှပါတယ်ဒီ view ကိုကောင်းကောင်းကြည့်ရဖို့ဒီအပေါ်တက်မှရမယ်နော်ကျွန်တော်တလေးကနေပေါ်တက်လိုက်မယ်ဒါကတော့ဒီအပေါ်ကကြည့်တဲ့ view ပေါ့တော်လှပါတယ်
ဟုတ်ကဲ့အားလုံးကျေးဇူးတင်ပါတယ်နောက်လည်းကျွန်တော်သွားတဲ့နေရာလေးတွေရှိရင်ကျွန်တော်ဘူးဒအနေနဲ့ချိန်ပြီးတော့တင်ပေးပါမယ်ကြည့်ပေးကြအားလုံးကျေးဇူးတင်ပါတယ်